โซลานะซาซาปิซีတွေပြပကနေတင်သွင်းမှုအပေါ်အကောက်ခွန်ကင်းလွှတ်ခွင့်ပြုကြောင်းစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ပြည်တွင်း၌လျှက်စစ်တအောင်လုံလောက်စွာရရှိရေးအတွက်ဆိုလာနေဆက်ဆက်ပစ္စည်းများပြပမှတင်သွင်းမှုအပေါ်အကောက်ခွန်ကင်းလွှတ်ခွင့်ပြုခြင်းဖြစ်ကြောင်းအမေးကြေညာစာဟာ ABTM မှာစတင်အသက်ဝင်ကြောင်းဝန်ကြီးဌာနထုတ်ပြန်ကြမှာဖော်ပြထားပါတယ်အကောက်ခွန်ကောက်ခံခြင်းမှာကင်းလွှတ်ခွင့်ပြုသည့်ပစ္စည်းများမှာနေအောင်ကြီးစွမ်းအင်မှာထုတ်လုပ်ပေးနိုင်တဲ့အချက်များဖြစ်တဲ့ PV module, PV solar, PV panel, solar panel, solar panel 92 watt CIGS, Neonji Swain Tong, Bonsa Korea Mia Pite, PV solar, hybrid smart array controller, charger controller for PV solar, Neonji Swain Tong in Badamia, Aintong Tessin Mubozamia, Common Nip Mibian Tessin, Neonji Swain Tessin Musanet Yborin Tessin. နေအောင်ကြီးစွမ်းရည်တုံးထိန်းချုပ်ကြရရနဲ့ဘက်ထရီပုံးများအစရှိတာတို့ဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်